ဟုတ်ကဲ့ပါဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရခုကကြတော့ဒီစင်ကာပူနဲ့ပေါ့နော်ဖိလစ်ပိုင်နိုင်ငံကိုခီးသွားလာခင်တာမြင့်ဖို့အတွက်အစီအစဉ်မရှိဘူးဆိုပြီးတော့မလေးရှားကျန်းမာရေးဝန်ကြီးကနေပြီးတော့ပြောဆိုခဲ့တဲ့အကြောင်းအရာပါလက်ရှိမှာဒီဇီကာဗိုင်းရပ်စ်ပေါ့နော်ကူးစက်မှုအန္တရာယ်ရှိနေပေမဲ့လည်းစင်ကာပူနဲ့ဖိလစ်ပိုင်နှစ်နိုင်ငံဒီနှစ်နိုင်ငံကိုခီးသွားလာခင်တာမြင့်ဖို့အတွက်အစီအစဉ်မရှိသေးဘူးဆိုပြီးတော့မလေးရှားကျန်းမာရေးဝန်ကြီးဌာနကနေပြီးတော့ပြောဆိုခွင့်ရှိသူကနေပြောဆိုလိုက်ပါတယ်ဆောင်းနေရေးအပါအဝင်အခြားလူမှုရေးပြဿနာတွေဖြစ်လာနိုင်တဲ့အတွက်ခီးသွွာလာခွင့်ပိတ်ပင်ဖို့အတွက်အခက်အခဲရှိနေတာဖြစ်တယ်ဆိုပြီးတော့မလေးရှားကျန်းမာရေးဝန်ကြီးကပြောဆိုခဲ့တာဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဒါပေမဲ့လည်းစင်ကာပူနဲ့ဖိလစ်ပိုင်နှစ်နိုင်ငံကိုသွာလာနေတဲ့မလေးရှားနိုင်ငံသားတွေအနေနဲ့ချင်းကိုက်မခံရအောင်ကာကွယ်တဲ့နီလန်ဒါတွေအပါအဝင်ကျန်းမာရေးဝန်ကြီးဌာနကနေထုတ်ပြန်ထားတဲ့လမ်းညွှန်ချက်တွေကိုလိုက်နာဖို့အတွက်ကိုတော့သူ့အနေနဲ့အကြံပေးထားခဲ့ပါတယ်တချိန်တည်းမှာပဲဇီကာရောဂါပြန့်ပွားမှုကိုရှောင်ရှားနိုင်မှုအတွက်စင်ကာပူနဲ့ဖိလစ်ပိုင်နိုင်ငံတွေကိုလေလာရေးခရီးနဲ့တခြားအလဲပတ်ခရီးတွေမသွားကြဖို့နိုင်ငံတွေကအကြောင်းတွေကိုမလေးရှားပညာရေးဝန်ကြီးဌာနကနေကြေညာချက်ထုတ်ထားတယ်လို့လည်းသိရပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒီကြေညာချက်ကိုပေါ့နော်စက်တင်ဘာလ1ရက်နေ့လုံကပြုလုပ်ခဲ့တဲ့ပညာရေးဝန်ကြီးဌာနအစိုးရအရာရှိကြီးများအစည်းအဝေးမှာဆုံးဖြတ်ခဲ့တာဖြစ်ပြီးတော့နိုင်ငံအတွင်းကသက်ဆိုင်ရာပညာရေးအရာရှိတွေဒီအရာတွေကိုဆိုလို့ရှိရင်လည်းပဲဒီအတိပေးချက်ထုတ်ပြန်ထားတယ်ဆိုပြီးတော့ဒီမလေးရှားပညာရေးဝန်ကြီးကနေပြီးတော့လည်းပြောဆိုထားပါတယ်ပြီးခဲ့တဲ့ဗုဒ္ဓဦးနေ့တုန်းကနိုင်ငံထဲမှာပေါ့နော်ဒီဇီကာဗိုင်းရပ်စ်ကူးစက်ခံရသူရှိနေတယ်ဆိုပြီးတော့မလေးရှားကျန်းမာရေးဝန်ကြီးဌာနကလည်းပဲကြေညာမှုတွေရှိခဲ့တယ်ဆိုပြီးတော့သိရပါတယ်ဟုတ်ပါတယ်ဒီလိုရောဂါကူးစက်ခံရတဲ့လူကတော့အသက်28နှစ်အရွယ်ကိုဝင်ဆောင်အမျိုးသမီးတဦးဖြစ်ပါတယ်ဒါကတော့မလေးရှားနိုင်ငံမှာကိုဝင်ဆောင်အမျိုးသမီးတဦးအနေနဲ့ပထမဆုံးချိန်ဇီကာဗိုင်းရပ်စ်ကူးစက်ခံရတာဖြစ်တယ်လို့မလေးရှားကျန်းမာရေးဝန်ကြီးဌာနကအတည်ပြုပြောကြားထားပါတယ်မလေးရှားနိုင်ငံရဲ့အိမ်နီးချင်းနိုင်ငံဖြစ်တဲ့စင်ကာပူနိုင်ငံမှာတော့ပထမဆုံးဇီကာဗိုင်းရပ်စ်ကူးစက်တဲ့လူနာရှိနေပြီလို့ပြီးခဲ့တဲ့အောက်တိုဘာ18ရက်နေ့ကတည်းကအတည်ပြုထားခဲ့တာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒါတွေပြင်ဆိုလို့ရှိရင်ဒီအင်ဒီးယားနိုင်ငံတစ်ခုဖြစ်တဲ့စင်ကာပူပေါ့နော်ဒီမလေးရှားနိုင်ငံအင်ဒီးယားနိုင်ငံတစ်ခုဖြစ်တဲ့စင်ကာပူမှာဆိုလို့ရှိရင်လည်းပဲဒီဇီကာဗိုင်းရပ်စ်ကူးစက်မှုဒါ290ကျော်ရှိနေပြီးတော့ကူးစက်မှုနှုန်းမြင့်တက်လာတယ်ဆိုပြီးတော့လည်းပဲစင်ကာပူကျန်းမာရေးဝန်ကြီးဌာနရဲ့စင်ကာပူကျန်းမာရေးဝန်ကြီးဌာနပေါ့နော် MOH နဲ့ဒီအမျိုးသားသဘာဝပတ်ဝန်းကျင်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ဖြစ်တဲ့ NEA တို့ကနေပြီးတော့လည်းပဲဒါ3 page တွေပေါ့နော်ထုတ်ပြန်ထားတယ်ဆိုပြီးတော့လည်းပဲသိရပါတယ်ခင်ဗျဟုတ်ကဲ့ပါ